ူမသာ23နှစ်မှာချစ်သူနဲ့လမ်းခွဲခဲ့တယ်။သူမလည်းဇာတိမျိုးကနေရန်ကုန်ကိုပြောင်းတဲ့လမ်းမှာဖြစ်ပါတယ်။နေရာတက်မှာလူသစ်စိတ်တက်နေမယ်ဆိုတဲ့စိတ်ကူးနဲ့ပေါ့။မနက်3နာရီမှာရန်ကုန်ကိုရောက်ဖို့ရန်ကုန်သားမရောက်ခင်မြို့တစ်မြို့ကိုဖြတ်မောင်းနေချိန်မှာစီးဖြည့်နားဖို့ဆုံးဖြတ်ခဲ့တယ်။လူရဲလူရောင်မမြင်ရပေမဲ့စီဆိုင်ကဖွင့်ထားသေးပါ။ဖုန်းနဲ့မျက်နှာမခွာဘဲစီးဖြည့်နေတော့တစ်ဖက်စီးပိုက်မှာထရက်ကားတစ်စီးထိုးရက်တာမြင်လိုက်တယ်။သူမကဘာတိဘာသာပဲနေလိုက်တယ်ဖုန်းကိုအိတ်ထဲပြန်ထည့်ပြီးစီပိုက်ကိုပြန်ထားချိန်မှာသူမကိုဆူဆူဝါဝါရက်ကြည့်နေသူကိုတွေ့ရတယ်သူမကပြုံးပြလိုက်ပြီးစီတန်ကြီးဘောက်ကိုလှည့်ပေးလိုက်တယ်လူလေးယောက်ကကားတစ်ဖက်တစ်ချက်စီပါနှစ်ယောက်စီရက်နေတာမြင်လိုက်တယ်မတင်ငါဖြစ်သွားပြီမဲ့ကားပေါ်ပြန်တက်ပြီးခီးဆက်ဖို့ပဲတွေးမိတယ်တကားပွင့်မှုလက်လန်းလိုက်ချိန်မှာအဲ့ဒီလူတွေကဝင်ချုပ်ပါတယ်အော်တယ်ရုံးတယ်လက်လန်းမိတယ်လို့ပြန်တက်ခိုက်တာပေါ့ဒါပေမဲ့အဲ့ဒီလောက်မှအားမတန်တာနှစ်ယောက်ကကားနောက်ခန်းနဲ့ဆွဲသွင်းချိန်နောက်နှစ်ယောက်ကအနောက်ကနေတွန်းတင်တယ်။သူမကိုသူတို့ပေါင်ပေါ်မှာဖိထားကြတယ်။အကြောက်ကံရုံးပေမဲ့လည်းသူတို့တကုံလုံးအားနဲ့ဖိထားတာမို့လှုပ်လို့မရပါဘူး။သူမလည်းငိုယိုတောင်းပန်တယ်။အခုလိုအားကိုးရမဲ့တာမျိုးမဖြစ်ဘူးလေ။တကယ်လို့အသက်ခံခဲ့ရရင်တယောက်ယောက်ရဲ့ DNA ကိုသူမလက်သေးမှာရှာတွေ့အောင်လက်မောင်းကိုကုတ်ဖဲ့တယ်။မော်တယ်တစ်ခုရှေ့မှာကားရပ်ပြီးသူမကိုအခန်းတစ်ခန်းနဲ့ပွေ့ခေါ်သွားတယ်။သူမလည်းအာကောင်ချစ်អော်တာပေါ့အကြီးဆုံးဖြစ်ဟန်တူတူကအတန်မထွက်နဲ့ဆိုပြီးသူမကိုရိုက်ပါတော့တယ်လေလေမာမာနေရင်အသားမနာစရာဘူးဆိုပြီးတယောက်ကဝင်ပြောတယ်ကရင်တစ်ခုပေါ်မှာသူမကိုတင်းလိုက်ပြီးခြေတွေလက်တွေကိုကပတ်တို့ဖနှက်ကျိုးတို့နဲ့ကရင်တိုင်းမှာချီတယ်သူမလည်းကြောက်ကြောက်နဲ့လှုပ်ပေးရင်ဘသူ့ကိုမှပြန်မပြောပါဘူးလို့ငိုရွတောင်းပါတယ်ဘသူ့ကိုမှပြန်မပြောဘူးလို့အာမခံလိုက်တယ်သူတို့ချင်းချင်းစကားပြောကြတယ်သူမနားမလဲတဲ့နိုင်ငံသားဘာသာစကားဖြစ်ပါတယ်အခန်းကိုဝေးကြည့်လိုက်တော့အိတ်တွေနဲ့ဘီယာဘူးတွေတွေ့ရတယ်။ဘီယာဘူးတွေပုံနေတယ်။အနဲ့အရဆိုရင်ဂရင်နှလုံးမရှိတဲ့ဒီအခန်းမှာနေနေကြတာအတော်ကြာပြီထင်ပါတယ်။သူမကိုဘာတွေလုပ်ခဲ့ကြတယ်လဲဆိုတာကိုတော့သူမကပြန်မပြောပြချင်ပါဘူးတဲ့။တခါမှတော့ဘီယာထပ်ဝယ်ရမယ်လို့တယောက်ကပြောလာတယ်။အကောင်အသေးဆုံးတယောက်ကိုသူမနဲ့အတူနေခဲ့ဖို့ပြောကြတယ်။ကျန်တဲ့လေးယောက်ထွက်သွားချိန်မှာသူမနဲ့တတ်တူရွယ်တူဖြစ်ဟန်တူတဲ့လူတယောက်ကကြံခဲ့တယ်။သူမသာကြိုးတုံမခံထားရရင်ဒီတရက်ကိုအလဲထိုးနိုင်မယ်လို့သူမတွေးတယ်။ဒါနဲ့တန့်စင်ကန်သုံးချင်ကြောင်ပြောလိုက်တယ်။အဲ့ဒီလူကသူမကိုကြိုးဖြီးပေးတာနဲ့တကားရှိရတန်းပြေးခဲ့တယ်တဲ့။တကားကိုဆွဲဖွင့်မှာအဲ့ဒီလူကလက်ကိုလာဆွဲပါတယ်။လှုပ်ဆန်းလို့သူမအော်လိုက်တော့အဲ့ဒီလူကမျက်လုံးမျိုးမျက်စံပြူးနဲ့လှုပ်ပေးခဲ့တယ်။ဝီလစ်စလစ်နဲ့လမ်းပေါ်ပြေးပြီးပထမဆုံးတွေ့တဲ့ကားရှိဝင်ရက်လိုက်တယ်။ကားမောင်းလာတဲ့အဖိုးကြီးကဇဝေဇဝါဖြစ်နေတာပေါ့။အဖိုးကြီးကတကားမှန်ချပြီးဘာလုပ်နေတာလဲလို့အော်မေးတယ်။သူပုံစံကစိတ်နှောက်ယှက်ဖြစ်သွားပုံပါပဲ။သူမဟာပြန်ပေးဆွဲခံထားရကြောင်းပြောပြပြီးအဖိုးကြီးကိုကူညီတောင်းတယ်။အဖိုးကြီးကသူ့ကိုရဲစခန်းလိုက်ပို့ပေးပြီးအဲဒီမှာကိုလက်တန့်စင်ပြီးတိုင်ချက်ဖွင့်တယ်။သူမကိုစေးုံသွားပြီးစစ်စဲမှုခံယူတဲ့ကြောင်းပြောလာတယ်။ဒါမှသူမကိုပေါ်မှာကြံခဲ့တဲ့တရားခံတွေရဲ့တဲလွန်စားကိုရမှာကို။အမှန်တော့သူမဟာရေချိုးပြီးအိမ်ပြန်ချင်တာပဲသိခဲ့တာပါ။အမေဖြစ်သူနဲ့လည်းစကားပြောချင်ရှာမှာပေါ့။တရားခံအဖွဲ့ကိုနေချင်းဖမ်းမိခဲ့ပါတယ်။သူတို့အားလုံးကညီကိုယွန်းနေဖြစ်နေတယ်လေပြီးရင်သူမကိုဘာလုပ်မယ်ဆိုတာမပြောပြသလိုပြန်ပေးဆွဲခဲ့တဲ့အကြောင်းရင်းကိုလည်းမပြောပြခဲ့ပါဘူးအမူးလုံးပြီးအသိစိတ်လွတ်သွားတာလို့ပဲထွက်ဆိုကြပါတယ်သူမလည်းမျိုးရဲကိုပြောင်းနေခဲ့ပါတယ်တဲ့သူတို့တွေထောင်ကမလွတ်သေးမှန်းသိပေမဲ့အဲ့ဒီအဖြစ်ပြက်ကိုအိမ်မဆိုးမတ်နေတော့မှာသူမဟာလူကြားထဲမှာဖုန်းမသုံးပြတော့ပါဘူးသူမရဲ့လက်ရှိချစ်သူကအချောက်လွန်နေတာလို့ပြောပေမဲ့ချောက်တင်တာပဲမဟုတ်ဘူးလားသူမဟာကူကယ်ရမယ့်တဲ့အဖြစ်မျိုးမကြုံကျင်တော့ပါဘူးသူမကောလိပ်ကျောင်းသူဘုရားမှာတွေ့ကြုံခဲ့ရတာပါတဲ့အဲ့ဒီတုန်းကသူမအသက်20ဖြစ်ပြီးဇီဝဗေဒဆောင်းဝဲရှိလို့စာချက်နေခဲ့တာပေါ့သူမအခန်းထဲကိုအခန်းမဝင်လာချိန်မှာစာချက်ပြတ်သွားခဲ့တယ်။အော်ဟိနေရမျိုးမဟုတ်ပေမဲ့အပျော်လွန်နေတာကိုသတိထားမိခဲ့တယ်။သူဝင်လာချိန်မှာစာချက်ပြတ်သွားတာမို့စိတ်ထဲမှာတော့မချင်မနှက်ဖြစ်မိတာပေါ့ဒါပေမဲ့လည်းအခန်းမော်ရဲ့အကျင့်ကိုသူမအသားချနေပါပြီအခန်းမော်ကပါတီပျော်လေးဖြစ်ပြီးသူမကစာကြဖို့ဖြစ်နေတာကိုစာထဲကိုစိတ်ပြန်နှစ်ကြည့်ပြင်မဲ့အခန်းမော်ကသူမကြောကိုပုတ်ပြီးခုခုခက်ခက်ရဲရင်နဲ့အခုလိုပြောတယ်လာပါနွမ်နီရဲ့နင့်ကိုကြည့်လိုက်ရင်စာအုပ်နဲ့မျက်နှာခွာတယ်မရှိဘူးတဲ့သူမလည်းတပြင်းမော့ချပြီးပြန်ပြောတယ်နင့်ကိုတွေးလိုက်တိုင်းအရက်နဲ့အမ်းမက်နဲ့ထွက်နေတယ်လို့ပေါ့အခန်းမော်ကမျက်မှောင်ကြုံကြည့်တယ်ဒီလိုလုပ်ကြမလားမနေ့ပြန်ရှင်းလာရေးလုံးမဲ့ပါတီကိုနင်လာရမယ်တပတ်လုံးဘာအတမ်းမှမထွက်စေရဘူးတဲ့သူမကချက်ချင်းညှိလိုက်ချင်ပေမဲ့ပြန်တွေးကြည့်တော့သူပြောသလိုစာအုပ်နဲ့မျက်နှာမခွာတာအမှန်ပဲလေဒ
ဒါ့အပြင်ငါအခန်းကိုအခုလိုဝင်ထွက်မနေတော့ဘူးဆိုတော့ဟန်ကြတာဘောလို့ तू မလည်းတွေးတယ်ဒါကြောင့် तू မကခေါင်းငိတ်သဘောတူပြီးစာဆက်ချက်တည်း तू မတို့လည်းအလှပြင်ဆင်ကြတယ်အခုလိုပြင်ပြင်ဆင်ဆင်မနေတာကြာပြီဆိုတော့ညွန်နီတယောက်ရင်ခုန်နေတယ်ပါတီပွဲကစူညံနေပြီးမူးယူးနေတဲ့လူတွေကဟိုတိုက်ဒီတိုက်နဲ့အချီဆိုင်သူကစိုက်ပေါ့ပါတီကျင်းပတဲ့နေရာကမြေရောက်ခန်းဆိုပေမဲ့လည်းအတော်လေးကျယ်ပြီးချောင်ချောင်ချစ်ချစ်ရှိပါတယ်အမှန်တမ်းဆိုသူမလည်းနည်းနည်းတောက်စားမိတာပေါ့လေမိုးတဲ့အစ်စ်မဟုတ်ပေမဲ့နည်းနည်းရီဝီဖြစ်နေတာပေါ့သူမရဲ့အမြင်တွေဝေဝါးလာချိန်မှာကောင်လေးတယောက်ကဘယ်ကမှမသိပေါ်လာပြီးစကားဆက်မိလာပြောတယ်မင်းကဆွဲဆောင်မှုတော့ရှိသားပဲတဲ့ကောင်လေးကြည့်ရတာအယက်မူးနေတဲ့ပုံမပေါက်တော့အပြန်အလှန်နမယ်မင်းမိတ်ဆက်တယ်သူမမှတ်မိတဲ့အတိုင်းမှန်ရင်ကောင်လေးကသပင်းအနီဆိုးထားပြီးမျက်လုံးကပြရောက်မှာကာပြားပုံစံဖြစ်ပြီးအယက်က၆ပေဝန်းကျင်ရှိပဲသူ့နမယ်ကကောင်းခံတဲ့သူကစာချက်ရတဲ့အကြောင်းစာအုပ်တွေအကြောင်းကိုရင်မောပြောနေတယ်စကားလက်ဆုံးကြနေတာနိုင်ဝဲလောက်ကြာသွားတော့သူကပြောတယ်ဟေးနောက်တစ်ခါသွားယူမလို့မင်းရောဘာတောက်မလဲတဲ့သူမလည်းတောက်မယ်လို့ဖြေးလိုက်တယ်ခဏနေတော့ကောင်လေးကတောက်စရာတွေနဲ့ပြန်ရောက်လာတယ်တတိပြန်ဝင်လာချိန်မှာသူမတို့နှစ်ယောက်ကပါတီအခန်းထောက်တနေရာမှာအချီဆိုင်နေတယ်ဖြစ်သွားတာတိတ်မြန်ပါတယ်ပြီးတော့ကောင်လေးကမေးတယ်ငါအိမ်ကိုလိုက်ခဲ့မလားတဲ့သူ့ရည်ရွယ်ချက်ကိုသိနေတော့သူမလည်းအလိမ္မာနီးနဲ့ညင်းတာပေါ့ဒါပြင်မနေ့ကျရင်ကြောင်းတက်ရအောင်ပါကိုသူကကဲပါမင်းပျော်စေရမယ်ကွာတဲ့မင်းမျိုးစုံနဲ့လိုက်ဖို့စီးယုံတာကို तू မမှတ်မိတော့မှသူ့အိမ်ကိုလုံးဝမလိုက်ချင်ကြောင်းတေချာပြောလိုက်တော့မှ तू ကလက်လျှော့သွားတယ်မချေမနေ့ရုံနဲ့ तू မကိုချီပြီးဖုန်းနံပါတ်ပါတဲ့စာရွက်ကိုပေးတယ်ရတယ်လေမင်းစိတ်ပြောင်းခဲ့ရင်ငါ့ကိုဖုန်းဆက်လိုက်ဆိုပြီး तू မနာနာကပ်ပြီးတီတိုလေးပြောသွားတယ်နောက်တော့ကောင်လေးကထွက်သွားတယ်အဲ့နောက်ဘာဖြစ်လဲဆိုတာဝေဝေဝါးပါပဲနောက်တနေ့မှာတခေါက်ကောင်းနဲ့ဟောက်ပြီးအိမ်မောကြနေတဲ့သူမအခန်းပေါ်ရဲ့အိယာပေးကသူမအိယာထဲမှာနိုးလာပါတယ်ရေချိုးဖို့အထမှာအိတ်ကတ်ထဲကနေစာရွက်လေးကျလာတယ်ဖုန်းနံပါတ်ကိုတွေ့တော့ညကကောင်လေးကိုပြန်အမှတ်ရသွားပါတယ်ဒါပေမဲ့သူ့ထက်အရေးကြီးတာတွေရှိနေတယ်လေနောက်တော့ရေမိုးချိုးပြီးစာစားချက်ပါတော့တယ်စာအုပ်ဖတ်နေတော့ရုတ်တရက်ခေါင်းမူးသွားတာကိုမှတ်မိပါသေးတယ်သူမတရီရတော့သူမအိတ်နေတဲ့ကရင်ပင်းမှာရဲတွေတူနာပြူတွေဝိုင်းနေပါတယ်။နောက်တော့သူမဟာပုတ်တိုးစအသားစိမ့်တွေကထွက်တဲ့တွေတို့ခန္ဓာကိုယ်အတွက်အရေတို့နဲ့အသက်အန္တရာယ်စိုးရိမ်ရတဲ့အထိဓာတ်မတည့်ကြောင်းသိလိုက်ရတော့သူမလည်းအံ့ဩသွားတာပေါ့။ဘသူနဲ့မှလည်းမနှမ်းရသလိုအသားစိမ့်လည်းမစားတတ်ပါဘူးလို့ပြောပြီးမှညကကောင်လေးကိုတရီရသွားတယ်။ရဲတွေကိုသူ့အကြောင်းပြောပြပြီးသူ့ပေးခဲ့တဲ့ဖုန်းနံပါတ်ကိုပါပေးလိုက်တယ်။ရတတဲ့ဘက်နည်းနည်းကြတော့ဓာတ်မတည့်တဲ့အချိန်ကျသွားတာမို့ပုံမှန်သွားလာလို့ရပါပြီ။စာမိုးဘက်တစ်ခုဖြည့်ပြီးချိန်မှာသူမစီဖုန်းဝင်လာတယ်။ဖုန်းကန်လိုက်တော့ရဲတပ်ဖွဲ့ကဆက်တာဖြစ်နေတယ်။ပါတီမှာတွေ့ခဲ့တဲ့ကောင်လေးရဲ့တိုက်ခန်းမှာသူ့အစိမ်းစားထားတဲ့ကောင်မလေးနှစ်ယောက်ရဲ့ပုံသူစာလောင်းတွေကိုတွေ့ခဲ့ရပါတယ်တဲ့။အလောင်းတွေထားထားတာလာပိုင်းလောက်ရှိပါပြီတဲ့။သူမရင်နဲ့အော်ဂလီဆန်သွားတယ်။လူသားအစိမ်းစားတဲ့လူတစ်ယောက်နဲ့အချီဆိုင်ခဲ့တဲ့သူမအဖြစ်ကိုတွေ့ရင်ပေါ့။ပို့ဆိုးတာကသူမသာကောင်လေးအိမ်ကိုလိုက်သွားမိခဲ့ရင်အဲ့ဒီအလောင်းတွေကြာရောက်နေလောက်ပါပြီ။ကိုယ်ရမတက်ခင်နွေရာသီကျောင်းပင်ရပေါ့သူမဟာတငယ်ချင်းမိသားစုရဲ့စီကားတဲ့ရေကူးပါတီသွားလဲပြစ်တယ်တငယ်ချင်းမကိုတိတ်တိတ်လိုပဲခေါ်တာပေါ့တငယ်ချင်းမကစကားပြောနေရင်နဲ့ဆိုတာသွားယူနေတော့မှလူတစ်ယောက်ကအနားရောက်လာတယ်ဘယ်သူမှမသိပေမဲ့သူမရောက်နေတာကတငယ်ချင်းရဲ့ပါတီဖြစ်နေတော့လူတိုင်းကိုဘယ်သိမလဲလေသူမကိုပြုံးပြနေတဲ့အဲ့ဒီလူကြီးကမရိပ်မတင်တာကြားပြီးထင်ပါတယ်ပြီးတော့သူမကိုဆူဆူဝါးဝါကြီးကြည့်နေတယ်။သူမလည်းနေရကြက်လာတာနဲ့နောက်ကိုနည်းနည်းစုပ်နေလိုက်တယ်။သူကဟယ်လိုလို့နှုတ်ဆက်တယ်။သူမလည်းဟိုင်းလို့ပြန်နှုတ်ဆက်ရတာပေါ့။နာမည်ဘယ်လိုခေါ်လဲလို့မေးလာတော့အဖျားဆွနာမည်ပြောရင်ဘာမှမဖြစ်တော့ဘူးလို့သူမထင်လိုက်တယ်။တကယ်ချင်းရဲ့အိမ်ခြံနောက်ဘေးမှာလူတွေအများကြီးရှိတာကို"ကျမကနှင်းမှာရှင်"လို့သူမပြန်ပြောတယ်။သူ့နာမည်ကိုပြန်ပြီးတော့"ကိုထန်း"လို့ခက်ပြက်ပြက်ဖြေတယ်။တိတ်တိတ်နဲ့စကားပြောရတာပျော်ရဲ့လားတဲ့။နေရကြက်နေတဲ့သူမစိတ်ကနည်းနည်းတော့ပြေသွားတယ်။နာသူ့ဖေတို့နဲ့မိတ်ဆွေရင်းနေလေလို့ပြောရင်သူမနာကိုကတ်လာတယ်မျက်လုံးတွေကရီဝူဝေဖြစ်နေပြီးကရင်းကလည်းအရက်နဲ့ထွက်နေပါတယ်တဲ့ဒါတော့နေ့လည်ပဲရှိပါသေးတယ်သူမလည်းတော်တော်လေးနေရကြက်လာတာနဲ့တက်တာပြပြီးလှဲ့ထွက်လာခဲ့တယ်နောက်တစ်ခါလဲကြည့်တော့အဲ့ဒီလူကြီးကမရှိတော့ဘူးတင်းတင်းကိုပြောပြလိုက်တော့သူကမိဘတွေကိုပြန်ပြောပြတယ်သူတို့လည်းကိုထက်ဆိုတဲ့သူကိုမတည်ဘူးလို့ပြောတော့သူမတိတ်ကြောက်သွားတာပေါ့သူမိတ်ဆွေတွေကတယောက်ယောက်ကခေါ်လာတဲ့သူဖြစ်မယ်လို့ပြောပြတော့ဘာမှမဖြစ်ပါဘူးလေလို့သဘောထားပြီးမင်းမင်းပြောပြောက်ထားလိုက်တာပေါ့ပါတီပြီးတဲ့အခါကျသူမဟာတိတ်နေအိမ်မှာပဲညှိုက်ဖြစ်ခဲ့တယ်တ
တိတ်တိတ်မိဘတွေကနေမကောင်းလို့ပါတီပွဲကိုမလာနိုင်တဲ့တမီးကြီးစီကိုတွားလဲကြပါတယ်ဒီတော့အိမ်မှာတိတ်တိတ်အကိုရဲ့သူမတို့တငယ်ချင်းနှစ်ယောက်ရဲ့ပဲကြံရစ်တယ်တိတ်တိတ်အခန်းထဲမှာသူမတို့နှစ်ယောက်ဂိမ်းကစားနေတော့တိတ်တိတ်အဖေကဖုန်းဆက်ပြီးရေကူးကန်မီးတွေကိုပိတ်ဖို့မေးခဲ့လို့ထွက်ပိတ်ဖို့လှမ်းပြောတာပါတိမ့်တိမ့်နဲ့သူမလည်းနောက်ဘေးကိုထွက်လာခဲ့တာပေါ့တိမ့်တိမ့်ကမီးသွားပိတ်နေတော့သူမကတော့တငယ်ညစီက message တွေကိုဖတ်ရင်းစင်ဝင်ပေါက်မှာကြံခဲ့ပါတယ်မီးပိတ်ပြီးတာနဲ့အိမ်ထဲပြန်ဝင်ပြီးတကားကိုတော့ခတ်လိုက်တယ်ပြီးတော့အပေါ်ပြန်တက်ပြီးဂိမ်းဆက်ဆော့ကြတယ်ဂိမ်းဆော့ရင်တိမ့်တိမ့်ကဗရင်းမောက်လိုက်ကာကိုလုံအောင်ပိတ်ဖို့ပြောပါတယ်သူမလိုက်ကာသွားပိတ်ရင်အိမ်မြင်ကိုငုံကြည့်ပြတော့ရေကူးကန်မီးတွေပြန်ပွင့်နေတာကိုသတိထားမိလိုက်တယ်စိတ်ထဲမတန့်ဖြစ်လာတာနဲ့တိတ်တိတ်ကိုမေးလိုက်တယ်ရေကူးကန်မီးတွေကိုနေတီချာပိတ်ခဲ့တယ်နော်အေးလေပိတ်ခဲ့တယ်လို့သူကပြန်ပြောတယ်အဲဒီတော့မှရေကူးကန်တွေကလူကောင်းကြီးကိုတွေ့လိုက်ရတယ်ဘယ်သူပဲဝါရဲတော့မမြင်ရပါဘူးတိတ်တိတ်ဟာသူ့ကိုကိုတီးဖြစ်မယ်လို့ထင်ကြီးပြပြီးတွားချောက်ဖို့ပြောပါတယ်ရေကူးကန်ရှီကဆင်းလာပြီးနောက်ဘေးပေါက်ကနေအသာထွက်ခဲ့တယ်သူမတို့နှစ်ယောက်ခြုံထဲကနေချောင်းနေတော့ရေကူးကန်ထဲမှာလူကောင်းကြီးပေါ်နေတယ်။အခွင့်သာရနဲ့သူ့ကိုဝုန်းဝင်းနဲ့ထွက်ချောက်ဖို့ပြင်ထားတယ်။ဒီလိုနဲ့အိမ်ဟိုမောကြည့်တော့ဗရင်းမောက်တစ်ခုကလိုက်ကပွင့်နေတယ်။ရုတ်တရက်ကြီးမီးဖွဲလိုက်ချိန်မှာကိုတီးရဲ့မျက်နှာကိုမြင်လိုက်ရတယ်။တင်းတိမ်လက်ကိုလှမ်းဆွဲပြလိုက်တော့ရေကူးကန်ထဲကလူကကိုတီးမဟုတ်မှန်းသဘောပေါက်သွားတယ်။ကျေးဆိုမှာစိုးရိမ်ပြီးဖုန်းတွေလည်းထားခဲ့ပါတယ်။အိမ်ထဲပြန်ပြေးဝင်ရင်လည်းအိမ်ထဲမရောက်ခင်ဟိုလူဆိုင်ကသူမတို့ကိုမြင်သွားနိုင်ပါတယ်။ကိုဒီကိုလက်လန်းပြပေးမယ်လေ။ကိုဒီကတော့မမြင်ပါဘူးတဲ့။ရေကူးကန်ထဲကရေကူးနေတဲ့တန်ဟာရုတ်တရက်ရက်သွားတယ်။ရေထဲဒိန်းကလေးဖြစ်သွားပြီးကိုအသက်ရှူတန်တော့ကိုပြန်ချခဲ့ရတယ်တဲ့။လက်ကြီးတစ်ချောင်းကသူမလက်ကိုဆောင်ဆွဲပြီးတွန်းချတယ်။သူမရောတိတ်တိတ်မှတွေးယူသေးတယ်အော်ပါတော့တယ်။လူကြီးကိုမောကြည့်လိုက်တော့ကိုထက်ဆိုတဲ့သူဖြစ်နေပါတယ်။အဲဒီတုန်းကသူ့ယောက်ျားကတသက်လုံးစိတ်ထဲဆွဲချင်ရစ်ခဲ့တယ်။အဲလောက်ကြက်သိန်းထားဖို့ကောင်းတဲ့အပြုံးကြီးကိုတခါမှမမြင်ဘူးပါဘူး။သူမအာကောင်ချစ်အော်နေတော့ရေကူးကန်ထဲမှာပြစ်ချခံလိုက်ရလို့ပါဇက်ထဲရေတွေဝင်ပြီးမွန်းလာတယ်။သူမကိုကောင်းမဖော်နိုင်အောင်ဖိထားတယ်။သူမလည်းအသက်ရှူချက်လာပြီးတင်းတင်းနဲ့လက်ကိုဆွဲခံထားရမှသဘောပေါက်သွားတယ်။တင်းတင်းကိုတော့ရေထဲမနစ်ပါဘူး။သူကအာတန်တဲ့လောက်စိတ်မမှန်တာတော့သိကြပါတယ်။ရှေကူးလိုက်စမ်းဆိုပြီးလဲအော်နေတယ်။တင်းတင်းကလူကြီးကိုမရမကကန်ကြောက်ပြီးအိမ်ထဲပြေးဝင်သွားရင်တကားတွေပိတ်ချလိုက်တယ်။သူမကအသက်မွန်းအောင်ဖိထားပြီးလူကြီးကဟာတိုက်ရည်နေတယ်။တေတော့မှာပါလားလို့သူမတွေးမိလိုက်တဲ့အချိန်မှာအပြင်ကနေရဲကားတန်ကြားလိုက်ရတယ်။လူကြီးကသူမကိုဆွဲတင်ပြီးဆွဲလို့ပြစ်လိုက်တာသူမလက်မောင်းကျိုးသွားခဲ့တယ်။လူကြီးကထွက်ပြေးသွားခဲ့တယ်။ရဲတပ်ဖွဲ့ကသူမကိုစစ်မေးခဲ့တယ်။ဒါပေမဲ့တရားခံတော့မမိခဲ့ဘူးတကယ်ကိုသေတော့မှာပါလားလို့ထင်ခဲ့တဲ့အဲ့ဒီအချိန်ကိုသူမကတော့မမေ့နိုင်သေးပါဘူးခနာမငိမ့်တဲ့ကြောချစရာမျက်လုံးကြီးတွေကိုလည်းမှတ်မိနေတော့မယ်အဲ့ဒီနောက်ပိုင်းမှာသူမဟာညဘက်အပြစ်မထွက်ရဲခဲ့ပါဘူးရေကူးကန်ဘေးဆိုပို့ပြီးကြောက်လန့်နေခဲ့တယ်